Microsoft ဆိုတာသင်္ကန်းစာ9ကိုလေ့လာကြရအောင်။သင်္ကန်းစာ6ကိုမလေ့လာသေးဆိုရင်ဥစဉ်ဖိဘုတ်ကောင်မှာလာလို့လေ့လာလို့ရပါတယ်။ Microsoft ဆိုတာ software ကိုဖွင့်မယ်။ Insert ထဲဝင်မယ်။ဇာတ်ကားတစ်ခုဆွဲမယ်။ဥစဉ်တို့သင်္ကန်းစာ6မှာဒီဇိုင်းကြောင်ရှင်းပြပြီးနော်။ကိုသင်္ကန်းစာ9မှာ4ယောက်ကြောင်ရှင်းပြပြီးပါမှာ။4ယောက်ခရဲဝင်လိုက်မယ်။ဒီကွက်ထဲမှာကိုကာစာဝင်နေတယ်နော်မိတ်တုံးမိတ်တုံးကာစာလေးဝင်နေတယ်အဲ့ဒီလိုဝင်နေတယ်မှာဆက်လက်ထည့်ဝင်လိုက်ပါမယ်ဆက်လက်စဆိုကာစာဝင်နေကိုကဆက်လက်ဖြစ်သွားမယ်အတန်းလိုက်ဖြစ်ရင် row ပေါ့နော်ဆက်လက်ထည့်ချက်ဝင်လိုက်မယ်ဆက်လက် row အတန်းလိုက်ဖြစ်တယ်နော် table တစ်ခုလုံးဆက်လက်ဖြစ်ရင် select table အလုံးစရာကတစ်ခုလုံးဆက်လက်ဖြစ်သွားရယ်နော် design လေးဝင်လိုက်မယ်နော် design လေးဝင်လိုက်ပြီးရောဒီဘက်က border တွေ check လိုက်ပါမယ် border ထဲမှာ no border တွေ check လိုက်မယ် no border တွေ check လိုက်တဲ့ခါမှာဒီဘက်ကြည့်ပါဦးဒီအမြားလေးကမြင်းလေးလေးပြောက်လေးပြအဆက်ဆက်လေးဖြစ်နေနော်ဒါဆိုဒီထက်မှဥစဉ်ကစာရိုက်လို့ကျင်ဒီမှာကာစာချစာရိုက်ရိုက်ပြီးတက်တစ်ချက်ကုန်တစ်ချက်ကုန်အဲ့လိုမျိုးစာလေးရိုက်သွားရတယ်နော်ဒါမှမဟုတ် print ထုတ်တဲ့အခါမှာဒီဇာတ်ကွက်မပေါ်လာတော့ဘူးပေါ့နော်ဒါမျိုးဇာတ်ကွက် print ထုတ်တဲ့ကမပေါ်ခြင်းအခုလိုမျိုးလောက်အောင်ပါအဲ့လိုမျိုးအဆက်ဆက်ဖြစ်တဲ့အချိန်မှာ layout ထက်ပြောင်းမယ် layout မှာ view guideline ဆိုတာရှိနော်အဲ့ view guideline ကိုတစ်ချက်လိုက်တဲ့အခါမှာဟောအကုန်ပြောင်းရနော်တိပတ်တစ်ခုပြောင်းပြန်နှိပ်လိုက်အဲပြန်ပေါ်လာပြီနှိပ်လိုက်ပျောက်သွားပြီပြန်ပေါ်လာပြီဒါလေးအားလုံးဥစဉ် select ပြန်ပြလိုက်မယ် select grade ဝင်မယ် select table အားလုံး select ဖြစ်ပါရဲ့နော်ငကိုတိုင်းဇာတ်ကွက်လေးပြန်လိုချင်ဘယ်ရောက်သွားမလဲ design နဲ့ပြောင်းမှာပေါ့ design နဲ့ဝင်ပြီးဒီ border တွေကို check လိုက်မယ် all border ကို check လိုက်အော်ဒါမှဒါဆိုဇာတ်ကွက်လေးပြန်ရောက်ပါရဲ့နော်ဒါလေးဒီမှာကျင်းကျင်လို့ရှိရင်ဒီဘက်ကလည်းဖြစ်လဲပါဒီလိုလေးကျင်းလိုက်နော်ဒီမှာကျင်းကျင်လေးဖြစ်ပါရဲ့နော်ဟုတ်ပြီခုတစ်ခါ layout ထပ်ပြောင်းမယ်ဒီနှစ်ကွက်ပြီးသွားတော့ခု property ကိုထပ်ရှင်းပြအောင်နော် property တွေကို check လိုက်ပါအော် property မှာ table နဲ့ပတ်သက်တာလောက်ချင်တာလား row နဲ့ပတ်သက်တာလောက်ချင်တာ column နဲ့ပတ်သက်တာလောက်ချင်တာလားကိုလောက်ချင်လို့ရရနော်ကဲဒီ table လေးဥစဉ်အလယ်ကိုရွှေ့ချင်လို့ကျွန်မ center ကိုယူလိုက်မယ် center ယူပြီး OK နှိပ်လိုက်မယ်အော်အလယ်ကိုယူပါနော်အဲ့လိုရွှေ့ရရတယ်ဒီလိုမရွှေ့ရင်ဒီမှာဒီလိုအပေါ်ကနေပြီးမှရွှေ့ချင်တာလည်းရွှေ့လို့ရနော်သူဘယ်ကနေရွှေ့ရွှေ့အဓိကရွေ့ဖို့တွေရနော်မဆရာကတခုလို့ချဲ့လို့လည်းရနော်ခုတစ်ခါဒီ draw ကြောင့်ရှင်းပြမယ်ဒီမှာ table ကြောင့် draw table ပေါ့နော် draw table တစ်ချက်ကလိုက်တဲ့အခါမှာခဲနေပေါ်လာတယ်အော်မခဲနိုင်ဘူးနော်ခဲနိုင်မှာမှာကိုမြင်းလေးတွေဆွဲကျင်စီမှာဆွဲရရနော်အဲဒီမှာနှစ်ကွက်စာဒီမှာဥစဉ်ဆွဲကျင်လို့ဒီမှာဖြည့်တယ်ဘယ်မှာနှစ်ကွက်စာဆွဲလိုက်ပေါ့နော်ကိုဆွဲကျင်လို့ဆွဲရရတယ်ဒီမြင်းလေးလို့ပြန်ဖြတ်ချင်လို့ရှင်ဒီဘက်မှာ eraser ဟာဆိုချင်နော် check လိုက်ခဲပြက်ကလေးပေါ်လာခဲပြက်ကလေးပေါ်လာမှာမလိုချင်တဲ့ဟာဒီမှာဒီလိုမျိုးဖြတ်လို့ရတယ်အော် eraser နော်အဲဒီမှာကိုလုံးတဲ့ခဲပြက်ကိုပြန်ဖြောက်ချင်လို့ရှင်အဲ့ခဲပြက်ပေါ်ပဲပြန်နေလိုက်ပြန်ပြောက်သွားတယ်နော်ဒီမှာဒီဘက်က deleteCheck လိုက်ပါ delete cell ဆိုတာကာစာချနေတဲ့ cell ကိုဘယ်လိုဖြစ်ဖြစ်တာပေါ့နော် delete column အတန်းလိုက် down လိုက်ဖြစ်တာပေါ့နော် delete row အတန်းလိုက်ဖြစ်တာပေါ့နော် delete table ဒီ table တစ်ခုလုံးဖြစ်ချင်တာဖြစ်တာပေါ့နော်အဲ့လိုမဖြစ်ချင်လို့ရှိရင်ဒီပုံမှာ right click ချနေလိုက် right click နေတဲ့အခါမှာဒီဘက်မှာဆိုရှင်အဲ့ဒီမှာ delete table ဆိုရှင် check လိုက်ဟော delete cell delete column delete table ဒီဘက်ကမြောက် outside down arrow လေးကိုနှိပ်လိုက်ခုလိုမျိုးပေါ်လာနော်ဒီကဖြစ်လို့လေဖြစ်တန်ဖြစ်လို့ရတယ်ပေါ့နော်ဘယ်ကနေဖြစ်လို့ရတယ်ဒါဖြစ်တာပေါ့ဒီမှာ insert ကဒါ2 bound ဆိုတာပေါ့နော် below ဆိုအောက်က2 bound မှာတစ်ချက်နဲ့ဩသူ့အောက်ကနေဇာတ်ကွက်တစ်ခွက်တက်ထွက်လာတယ်ကြိုက်သလိုလို့ရတယ်နော်ဒီမှာ insert ကနေလို့ရတယ်ဒီပုံမှာလည်း insert above ဆိုအပွားကနေမှာမြားတဲ့အပွားပြတာအပွားကနေ2 bound လာမှာဒါဆိုမြားအောက်ကနေ2 bound လာမှာဒီဘက်က2 bound ပဲကိုကြိုက်သလိုလို့ရတယ်ပေါ့နော်ခုတစ်ခါဒီဇာတ်ကွက်ကို select မှတ်လိုက်ပြီအဲ့ဇာတ်ကွက်တစ်ခွက်တည်းပေါင်းနေတယ်တကွက်နဲ့ပေါင်းရင်ဒီမှာ match ဆဲဆိုရှင်တစ်ချက်ကလက်အော်အားလုံးတကွက်တည်းပေါင်းသွားပြီเนาะကဲဥစဉ်ဒီမှာအောက်ကဒီ3ခွက်ကိုတကွက်တည်းပေါင်းရင်ဒီမှာ select 3ခွက်စုံ select ဝင်သွားပြီเนาะဆက်တော့ဒီမှာ match ဆဲတစ်ချက်ကလက်ဟော3ခွက်စုံတကွက်တည်းပေါင်းသွားပြီကိုပေါင်းရင်တော့ပေါင်းရဲဒီမှာဒီတည်းကဒီ4ခွက်တကွက်တည်းပေါင်းရင်ဒီမှာတစ်ချက် match ဆဲနေလဲဟော4ခွက်တကွက်လုံးပေါင်းသွားရင်เนาะကဲဒီအပေါ်ဆုံးမှာဥစဉ်ဆဲခွက်တွေပြန်ခွဲမယ်တစ်ချက်ကလက်ဘယ်လက်ခွက်ခွဲကြလဲဒီအတန်းလေး3ခွက်ခွဲကြဒီမှာ3ခွက်ပေါ့เนาะအဲ့ဆိုဒီမှာ split ဆဲဆိုတစ်ချက်ကလက်ကုလုံးအပေါ်မှာ number or column တဲ့မှာနှစ်တယ်သူကနှစ်ခွက်ခွဲမှာဥစဉ်ကမှာ3ခွက်ခွဲချင်မှာ3လို့ရေးတယ်မနော်အောက်ကတစ်ပထားမှာ okay ဩဒီမှာ3ခွက်ခွဲပါနော်ဒီအကွက်ထဲမှာဥစဉ်ကမှာ4ခွက်ချခွဲချင်တယ်အဲ့တော့ဒီဘက်မှာကာစာချလိုက်ကာစာထဲမှာ split cell ကိုတစ်ချက်ကလာလေမှာ4ခွက်ခွဲချင်ချင်အပေါ်2ခွက်အောက်2ခွက် okay ဩ4ခွက်ခွဲလို့ရတယ်မနော်ဒီ table ကိုမလိုချင်လို့ချင်တစ်ချက်ကလာ click လေမှာ delete table ရတယ်ဥစဉ်မှာ delete table ဆိုတော့အားလုံးဖြစ်ပြလိုက်ရနော်ဒါဒီဘက်အကုန်လုံးပြတ်သွားပြီ။ဥစဉ်အဲဆိုရင် insert ထဲကိုပြန်ဝင်မယ်။ဒါဆိုရင်ဒီ table အစ်တစ်ပြန်တော့ကိုလိုချင်သူ table လေးဒီမှာပြန်ယူလိုက်မယ်။ဒီမှာ table တစ်ခုရအောင်နော်။ဟုတ်ပြီဒီ table လေးကိုဥစဉ်နှစ်ချမ်းခွဲခြင်းနဲ့အပေါ်တစ်ပိုင်းအောက်တစ်ပိုင်းခွဲခြင်းနော်။အဲ့လိုခွဲခြင်းမှာ layout ထဲဝင်ထားမှာနော်။ layout ထဲဝင်ဒီမှာ split table တဲ့။ဒီမှာ table နှစ်ချမ်းခွဲရမှာတစ်ချက်ကလက်။ Oh table ရဒီမှာနှစ်ပိုင်းပိုင်းသွားပြီ။နော်ကိုခွဲခြင်းခွဲရတယ်။ဒီမှာအောက်ကနေဥစဉ်မှာထပ်ခွဲခြင်းဒီမှာကာစာလေးချက်ချက် split table တစ်ချက်နေလက်။ Oh ဒီမှာထပ်ပြီးတော့ table ကိုအဲ့လိုအပိုင်းပိုင်းခွဲချင်လို့ခွဲလို့ရပါတယ်နော်
ကာစားချလိုက်ပါလေးရောက်ထည့်ပြန်မယ်နော်ခုတစ်ခါဒီဘက်ကအကုန်လုံးပြီးသွားတဲ့အခါမှာအော်တိုဖစ်ကြောင့်ရှင်းပြပြမယ်ဒီမှာဥစဉ်ကျိုးပြီးတော့စားရိုက်ထားတာပါဒီမှာဆိုလို့ရှိရင်ဒီစလုံးလေးတွေကဒီ appen ဆိုတာအလေရအောင်နော်ဒီအမဒီမြားကိုဒီလိုမျိုးပေါ့နော်စလုံးလေးဒီမှာ appen နဲ့ဒါဆိုရင်ဒီလောက်ကွက်တီလောက်ကလေးကြာမယ်အိုင်းနဲ့ဆိုလို့ရှိရင်ဒီမြားလေးကိုဒီပုံမှာမြားပေါ့နော်ဒီလိုတင်းလိုက်တပည့်အဲ့လိုပေါ့နော်အိုင်းဆိုဒီလိုကြီးကြီးလေးပြအဲ့လိုစားနဲ့ကွက်တီဖြစ်ချင်လို့ရှိရင်တစ်ခုချင်းလိုက်လို့ဆရာမလိုပါဘူး auto fit ကိုတစ်ချက်လိုက်ပါ auto fit contact ကိုတစ်ချက်နဲ့လိုက်ပါဟောစားနဲ့ကွက်တီလေးကြာပါမဟုတ်ဘူးဥစဉ်ကဒီမြင်ကွင်းအပြစ်ကျဲသွားချင်တာဆိုလို့ရှိရင် auto fit ကိုပြန်ဝင်လိုက်ပါ auto fit window ဟောမြင်ကွင်းနဲ့အကုန်အပြည့်ဖြစ်သွားတယ်နော်မအောင်စင်းမဒီအောက်ဆုံးကိုမှားတစ်ချက်ပြလာမယ်ပြပြမှားအောက်ကကြီးအကျေးပြန်တော့ဆွဲတယ်ဒီမှာဒီပုံမှာအဲရိုလေးနှစ်ပဲဒီပုံတော့ကိုချိုက်တယ်လို့လေးအဲ့မှာဒီမှာဒဘယ်အဲရိုဒီမြင်းမုံမောက်တင်လိုက်ကမှမှားလေးနှစ်ဖက်ဆွဲတဲ့အခါမှာဒီမှာကိုအဲ့လိုဖိပြီးဆွဲလို့ရတယ်နော်ဒါလေးဥစဉ်ကငကိုတိုင်းညင်ညာဆိုဒီလက်နဲ့ရှောက်လို့ညင်နေညီမမဟုတ်ဘူးလေအဲ့တော့ကွက်တီညင်ညာလောက်ချင်တယ်ဆိုလို့ရှင်ဒီမှာဥစဉ်ကခုကော်လန်ဒီလိုအထောင်လိုက်ဒီအားလုံးညင်ချင်လို့ရှင်ဒီလေးအောင်ထဲမှာဒီမှာဆိုရင် Sprit Colon ဆိုကျွန်တော် Sprit Colon တစ်ချက်နေလိုက်။အော် download လိုက်ဒီအကောင်လုံးမြည်သွားပြီ။ Sprit Roll ဆိုရင်ဒီ roll တွေညီသွားမှာเนาะ။ဒီအောက်မှာအပေါ်မှာ Sprit Roll တစ်ချက်လိုက်။အော်အားလုံးညီသွားပြီ။ဆရာကတည်းကလွယ်တကူညှိလို့ရတယ်เนาะ။ဒီအပဲဆိုတဲ့စာလေးဥစဉ်ဒီ download လေးကိုပို့ကျွန်တော်ဒီမှာအကွက်ကလေးရှင်းเนาะဒီ align မှာဒီမှာအပေါ်တင်လိုက်ပါเนาะ alignment ဒီမှာဒီမှာဆိုရင်ဒီဘက် click ကချင်းဒီဘက် click ကလိုက်ပေါ့เนาะ။ဟဲ့ဒီမှာအောက်ခြေလေးဆိုင်အောက်ခြေလေးထားမယ်။ဒီဘက်ကိုကချင်းဒီဘက်ပေါ့เนาะမှာထားနေထားရအောင်ဟုတ်ပြီဦးဇင်းဒီမှာဒီပါဒီစာလေးအားလုံးမှာဆက်လက်မှတ်လိုက်ဆက်လက်မှတ်ဒီစာလေးအားလုံးကိုဒီမှာဒေါင်လေးကိုကတ်ချင်ဒီမှာအကုန်ဒေါင်လေးကတ်သွားပြီဟောဒီဘက်ကိုကတ်ချင်ဒီဘက်မှာစာလေးအားလုံးကတ်ပါဒီမှာအလေထားညင်စာလေးအားလုံးခုလိုအလေထားရနော်ဦးဇင်းဒီမှာစာလေးအားလုံးအပေါ်ကတ်လိုက်ပါမယ်နော်ဒီအပဲဆိုတဲ့စာလေးကိုဆက်လက်မှတ်လိုက်အထောင်လေးလိုချင်လားဒီမှာတက်တာရှင်းဒီမှာကြည့်လိုက်စာအထောင်ဖြစ်ပါနော်အဲဒီမှာစာအထောင်လေးဖြစ်ပါပဲဒါအလေအောင်ထားလိုက်အလေထားချင်ပို့တိတော်မယ်နော်စာအထောင်သွားပြီဒီမှာစာလေးကြိုက်တယ်လို့လုပ်ရနော်အထောင်လေးအလေတွေရေးချင်လို့ရေးလို့ရအောင်နော်ကိုရေးချင်လို့ရေးပြီးရင်အပေါ်လေးပြန်ကတ်ထားလိုက်ပါတော့လှုပ်ချင်လို့လှုပ်လို့ရပါတယ်ဒီ draw table check လိုက်ပါမယ် draw table နဲ့နှိပ်လိုက်တဲ့ခါမှာခုခဲနေလေးပေါ့လေမခဲနေလေးပေါ့လေခါမှာဒီပေါ်လေးဆွဲလိုက်ဒီပြောနော်ဒီဟာလေးကိုစာဥစဉ်ဒီဇောင်းလေးရိုက်ချင်လားရေးချင်မှာ draw table check ပြန်ကလိုက်ပါဒီလွတ်တဲ့နေရာမှာကာစာချလိုက်ပါမယ်ကာစာချပြီးတော့မှ insert ထဲဝင်မယ် insert ထဲဝင်လဲပြီးတော့ what else တော့ check လိုက်ပါဘာအကူတချက်လဲမနော်အဲ့တော့ခု download box လေးပေါ့အဲ့တော့ခုဘာစာရိုက်ချင်တယ်ရိုက်ချင်တဲ့ဟာရိုက်လေပေါ့နော် APPLE အပဲဆိုတဲ့စာကိုပဲရိုက်လေပေါ့နော်အပဲဆိုတဲ့စာကိုရိုက်ပြီးဒီအပဲဆိုတဲ့စာကိုဒီပုံမှာစာပုံမှာတင်လိုက်တဲ့ခါခုလိုမျိုးဂွင်းလေးပေါ့နော်အဲ့ဒီဂွင်းလေးပေါ့တဲ့ခါမှာဒီလိုဆွတ်လိုက်စာတစ်စောင်းလေးဖြစ်နော်ဒီအပေါ်မှာတင်လိုက်တဲ့ခါမှာခုလိုမြားလေးကဟိုဘက်ဒီဘက်ကို၄ဘက်၄လံပေါ်လာနော်ဒီမှာ၄ဘက်၄လံပေါ်လာအဲ့၄ဘက်၄လံပေါ်လာမှာဒီမှာစာကိုထားလိုက်အော်ဒီမှာစာတစ်စောင်းလေးပြောနော်ဒီလွတ်တဲ့နေရာသွားထားရင်ခုလိုမျိုးပြန်ဖြူပါနော်ဒီမှာပြန်ထားဒါမှမဟုတ်ဒါလေးဒီမှာဒါမလိုချင်လို့ဆိုတော့ဖိလိုက်ဖိဒီမှာလိုချင်နေရာမှာဒီမှာဆွလိုက်စာလေးဒီခုလိုမျိုးတစ်စောင်းလေးရိုက်ရနော်ဒီမှာဒီများလေးပုံမှာခုလိုတင်တဲ့၄ဘက်၄လံပေါ်တဲ့ခါမှာလွတ်လိုက်နော်အဲ့မှာမလိုချင်ဆို delete ရနေဖြစ်လိုက်ပေါ့ဇီယားကတော့ကာစာချကာစာချပြလို့ချင်း layout ထဲပြောင်းမယ်ဒါလေးဥစဉ်ပြန်ဖြစ်ချင်မှာ eraser တို့ကိုယူမယ်ယူပြီးဒီမှာခဲပြက်ကလေးနဲ့ဒီပေါ်လေးနှဲချင်ဒါငကလုံးအားလုံးပြန်ပြစ်သွားပြီပေါ့နော်ဒီဘက်မှာ soft ဆိုရှင်နော် soft ကိုတစ်ချက်လိုက်ပါsoft clock နဲ့မှာ colon တဲ့ colon လိုက်စီမလာတဲ့เนาะ colon 1ကိုစီမလာ colon 1ဆိုလို့ရှင် down လိုက်ဖြစ်ပါမှာเนาะအဲဘောင်းမြန်ပြန်စီရင် discipline ကိုဆို okay နေလိုက်ဩဒီမှာ kdb ဆိုမှာအကုန်ပြန်ပြောင်းပါเนาะဒီမှာအတက်ပြန်စီမှာ abcd အဲ့လိုမျိုးပြန်စီချင်လို့ရှင်လာရတယ်เนาะ soft code ချင်နေလားเนาะ colon 1เนาะ colon 1ဒီမှာအစပြင်းကိုချင်နေလား okay နေလိုက်ဩဒီမှာ abcde ဆိုကြိုက်တယ်လို့သူစာလေးပြန်ပြီးတော့စင်းသွားတယ်เนาะcontrol and မဆိုင်တရရအောင်နော်အမဆိုင်တရရဒီမှာဇာကွက်ကလေးကိုဆွလိုက်ပါမယ် insert တဲ့ဝင်မယ်တိပဲတဲ့ဝင်မယ်ဒီမှာကိုလိုချင်စရာလေးဒီမှာဆွလိုက်မယ်ဒါဇာကွက်တစ်ခွက်ရအောင်နော်ဒီဇာကွက်နည်းနည်းလေးဆွချက်လိုက်မယ်အောက်ကနည်းနည်းကြီးကြီးဖြစ်အောင်နော်ဟုတ်ပြီဒီမှာဇာကွက်ဒီအပေါ်တန်းကိုဥစဉ်အယောင်လေးထည့်လိုက်မယ်ကလစ်ကလစ်လိုက်မယ်ကလစ်ပါမှာဒီဇိုင်းတွေမှာဝင်နေပဲ shape တွေမှာအနီအောင်လေးဒီမှာအပေါ်တန်းအနီအောင်လေးပေါ့နော်အဲအဲဆိုရင်ဒီအပေါ်တန်းမှာဥစဉ်စာလေးလေးရိုက်မယ်ပေါ့နော်အကုန်လုံး select မှတ်လာစာလေးကွက်တီညီချင်တော့ဟုံးထဲဝင်ဒီဘက်မှာစာအရွယ်စာကို24လောက်ထားရနော်အပေါ်တန်းမှာဥစဉ်က A ဒီမှာတက်ချက်ကုန် B တက်ချက်ကုန် 1 2 တက်ချက်ကုန် 3 4 တက်ချက်ကုန် 5 နော်အပေါ်တန်းမှာအောက်ကနံပါတ်တက်ချက်ကုန်လိုက်အောက်တက်ကိုသူကသူအော်တော့ရပါနော်အောက်မှာဆိုရင်လည်း4တက်ချက်ကုန် 7 တက်ချက်ကုန် 8 တက်ချက်ကုန် 9 ပေါ့ကိုရိုက်ချင်တယ်ရိုက်လို့ရရနော်အဲဒါရိုက်ရိုက်ပြီးတော့ဒီအောက်တစ်ခွက်ကိုဆက်လက်မှတ်လိုက်မယ်အမှန်ဗီဒီဇိုင်းနဲ့ဝင်လိုက်မယ်ရှေ့တင်းကလည်းအောက်ကုတ်ကိုအဝါလိုက်မယ်ဟ
ဟုတ်နော်တခါတည်းမှာဥစ္စာဒီခေါင်းစဉ်လေးတွေကနောက်ဇရာကအစ်တစ်တွေထွက်လာတဲ့အခါမှာလည်းခေါင်းစဉ်တွေပါခြင်းနေပေါ့နော်ဒီခေါင်းစဉ်တွေပါခြင်းနေဆိုလို့ရှိရင်ဟိုဒီအကွက်မှာကာဆာချဒီကာဆာချလည်းပဲတင်းဒီတက်ကိုချင်နေလိုက်တူးချင်တော့တူးလို့ရတယ်နော်မှာနောက်ဆုံးကွက်မှာကာဆာချပြီးတက်ကိုသာနှိမ့်လိုက်အောက်ကိုရတူးပါနော်အဲ့လိုဇရာကနှစ်ကွက်ပြပါဒီအပေါ်ကဇရာကအကွက်တိုင်းဒီဒုတိယမှာလည်းဆက်ပြီးတော့ဇရာဝင်ရင်လာပေါ့နော်ဒီလိုခေါင်းစဉ်တွေကတစ်ခုချင်းလိုက်လှုပ်เสียလှုပ်ချင်တယ်မလှုပ်တော့ဘူးပေါ့နော်အဲ့ဆိုဒီခေါင်းစဉ်တွေဝင်ရင်ခေါင်းစဉ်မှာအရင်ကာစာချလိုက်လေးယောက်ထည့်ဝင်လိုက်လေးယောက်ထည့်ဝင်မှာ rapis hira and rose ဆိုတော့တစ်ချက်ကလက်ကလစ်လိုက်ကလစ်ပြီးတဲ့အခါမှာအောက်မှာကြည့်ပါဟောအောက်မှာအကွက်မှာသူကအော်တိုအလူလေးကအပွားစာတိုင်းပေါ်လာနော်ဒီမှာဒီဟာလေးကိုနည်းနည်းထင်းသွောင်းအောင်လို့ဥစဉ်ဒီမှာစလုံးလေးနည်းနည်းလေးကြည့်ပြလိုက်မယ်အဲဟုံးနဲ့ဝင်လေပေါ့ဒီမှာ24ရာနေပြီးတော့36တထားနေမလားအဲ့တော့ဒီစာလေးအတိုင်းဒီ room မှာလည်းဆက်ပေါ်ခြင်းပေါ်ကျင်လို့ရှိရင်ဒီမှာကာဆာချလည်းဒီဘက်ကဥစဉ်လေးယောက်ထဲပြန်ဝင်လိုက်မယ်လေးယောက်ထဲမှာဒီမှာ rapid heater and road check လိုက်ပါမယ်ဒီအောက်ကမှကြည့်ပါတန်ပေါ်တယ်နော်ဒါဘယ်နေရာမှာတုံးလဲဆိုဘောင်းချလေးမှာကြလို့ရှိရင်ဒီအပေါ်မှာဥယေလို့ဝဲတဲ့နှုံးလို့ပါလို့အဲ့ဒါလေးကိုဇရာကွက်တွေထက်ကရိုက်တဲ့အခါမှာထပ်မရိုက်နိုင်တော့ဘူးနော်အဲ့အပေါ်ဟာအတိုင်းအောက်ကိုအကုန်လုံးပေါ်ဒီနည်းနဲ့လောက်ရမှာဖြစ်ပါတယ်ဒါဆိုဒါလေးသဘောပေါက်သွားတာပါဗျအဲ့ဒီမှာဒီအပေါ်ဟာလေးကိုပြန်သွားလိုက်မယ်ဒီပေါ်မှာတေဘဲနဲ့သွားနော်ဒီတေဘယ်ကနေပါဒီဟာတွေအားလုံးကိုဥစဉ်စာသားတွေပြောင်းကျင်တယ်ပေါ့နော်ဒီတေဘယ်မပေါ်ကျင်ဘူးတက်ခုံတဲ့တိုင်းဆိုတော့အကုန်လုံးဆက်လက်မလိုက်ဆက်လက်မှာ compound to test ဆိုတော့တစ်ချက်လက်နော်ဒါဆိုရင်မှာတက်ပုံစံနဲ့သွားမှာလားအဲ့ဒီမှာတက်ကိုရွေးတာနော် okay နှိမ့်လိုက်ပါဟောဒါဆိုတော့ဒါတက်ခုံပြီးတော့စာလေးရိုက်ထားတဲ့အတိုင်းဖြစ်သွားတော့ပေါ့နော်အဲ့ဆိုဥစဉ်တို့ဒီမှာကာဆာပြန်ချလိုက်ငကိုတိုင်းပြန်ခေါ်ရင် control z နဲ့ပဲဆိုလိုက်နော် control z နဲ့ပဲပြန်ဆိုလိုက်ပါ control z နဲ့ပဲဆိုတော့ဒီတိုင်းရအောင်နော်၄ရက်ထဲပြန်ဝင်မယ်အဲ့တော့ formula ဆိုတော့ဇရာကိုပြောင်းလာပါနော်အဲဥစဉ်နမူနာပေါင်းပြမယ်เนาะဒီမှာအပေါ်မှာ9အောက်မှာ2ဒီအောက်မှာနောက်တစ်ခါ9ထပ်ရေးလိုက်မယ်เนาะ9ဒီမှာစလုံးလေးကိုနည်းနည်းကြည့်အောင်ဆိုတော့ဒီမှာအကုန်လုံးဆက်လက်မှတ်မယ်ဆက်လက်မယ်ဟုံးတဲ့ဝင်မယ်ဒီမှာအယူအဆမှာကိုထားကြတယ်နေသားပေါ့เนาะ24လောက်ထားမယ်เนาะအဲဒီမှာအပေါ်မှာ9အောက်မှာ2 5အကုန်လုံးပေါင်း12ပေါ့เนาะဒီမှာအဲ့လိုတန်းလို့အဖြေထုတ်ရှင်တယ်အဖြေထုတ်ရှင်လို့ရှိရင်ဒီအပေါ်မှာကာဆာချပြီး4ရောက်ထဲဝင်မယ်4ရောက်ထဲဝင်လေဒီမှာ formula ဆိုအကွက်ရှင်เนาะအဲ့ formula တစ်ချက်လက်အော်မအပေါ်မှာဆိုရင်ညီမညင်းစမ်းဆိုပေါင်းမှာအဘဆိုအပေါ်ကနေပေါင်းမှာအဲ့ဟုတ်ပြီအောက်မှာ number of format မှာတော့တစ်ချက်လေးလဲပြီးဟောအပေါ်သုံးဟောင်းတစ်ချက်ယူလိုက်ပါမယ်ယူပြီးတဲ့အခါမှာ okay နေလဲမယ်အောက်ပါမှာ72လို့ပေါ့နော်ဒါ formula တွေသုံးတာပေါ့နော်သင်ခန်းစာ9ကိုတော့ဒီမှာပဲရက်လိုက်ပါမယ်မျက်ဖန်ကြမှာပဲဥစဉ်သင်ခန်းစာ8ကို selection ပြပေးပါမယ်